မိုင်းလားဒေတာမှာမူးယစ်စိမ်းနဲ့ပတ်သက်ပြီးမူးငါးရက်နဲ့ကင်တွယ်သလိုဘိန်းဆိုင်ခင်းနေမရှိဘူးဆိုတာကိုအာမခံရတယ်လို့ NDAA ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ဒီသတင်းကိုအောင်သူပေးပို့ထားပါရှင်။ရှမ်းပြည်နယ်အစီပိုင်းအထူးဒေတာလေးမိုင်းလားဒေတာမှာမူးယစ်စိမ်းဝါနဲ့ပတ်သက်ပြီးမဆိုင်ပြိုးရမထုတ်လို့ရမတည်ဆောင်ရမယောင်းဝယ်ရမတုံးဆွဲရဆိုတဲ့မူးငါးချက်နဲ့အညီဆောင်ရွက်နေတယ်လို့ပြောဆိုပါတယ်။1992ခုနှစ်ကနေ1998ခုနှစ်ဧပြီလ22ရက်နေ့မှာတရုတ်မြန်မာမိုင်းလားရဲတပ်ဖွဲ့တွေပူးပေါင်းပြီးမိုင်းလားဒေသကိုစစ်ဆင်ပြီးမူးယစ်စစ်ပွဲနဲ့ပတ်သက်ပြီးမရှိတော့ကြောင်းအတည်ပြုပြီးဖြစ်တယ်လို့ MDAA ပြောရေးဆိုခွင့်ရှိသူကပြောဆိုပါတယ်။ကြာတဲ့မီဒီယာတွေသူကသူပြောချင်တာပြောပါစေ။တကယ်ကျွန်တော်တို့ခံစားနေရကျွန်တော်တိုင်းသားဒေသခါအစစ်ကျွန်တော်တို့လုပ်ရကျွန်တော်တို့ကဒါဒီသူပြောတာလဲသူပါဆက်ရှိတာသူကသူပြောပေါ့မဟုတ်လား။ကျွန်တော်တို့ဘာမှမပြောလို့ပါပဲလား။တကယ်ဟုတ်တယ်မဟုတ်ဘူးဆိုတော့ခင်ဗျားတို့လည်းကြည့်တယ်အခုနောက်အချင်းမရွေးဟလာနေရောညောင်ရတယ်လူနဲ့တော့မကြည့်နိုင်ခင်ဗျားတို့ဟတ်စကင်းနဲ့လာလက်ပတ်ပြီးတော့ကျွန်တော်အီရီယာထဲမှာကျွန်တော်အလုံးပြားရဲတယ်အဲ့မှာရှိတယ်ဆိုကျွန်တော်လည်းပဲဖျက်ပြီးတော့ပြစ်ချလိုက်လည်းရတယ်ဒါမှမဟုတ်ဆိုတော့ပတ်တယ်လို့နော်စတူရဲကီလိုမီတာ4000ကျော်ကျဲတဲ့မိုင်းလားဒေသတစ်ခုလုံးကိုအချင်း2လကျော်ကြာအချင်းယူစစ်စစ်ခဲ့ပြီးတွေ့ရှိခဲ့တဲ့စိုက်ခင်းတွေကိုလည်းဖျက်ဆီးခဲ့တယ်လို့ရွှေသတိကံဒေသမှာပထမဦးဆုံးမူးယစ်စိဝါနှိမ်နှင်းခဲ့တဲ့ဒေသဖြစ်ကြောင်းလည်းကြေညာခဲ့ပြီးဖြစ်တယ်လို့သူကဆိုပါတယ်။မူးယစ်စိဝါနဲ့ပတ်သက်တဲ့မူဝါဒနဲ့ပတ်သက်ပြီးလက်ရှိအချိန်ထိမူ9ရက်နဲ့လောက်ကန်ဆောင်ရွက်နေပြီးဖမ်းဆီးရမိခဲ့ရင်ထောင်ချတာတွေရှိသလိုတည်တံပေးခဲ့တာတွေလည်းရှိပါတယ်။မူးယစ်စိဝါပပျောက်ဖို့အတွက်ဘိန်းအစားထိုးသီးနှံတွေစိုက်ပျိုးစေခဲ့တယ်လို့ရေအားလေးစစ်စက်ယုံတွေတထုထုတ်လုပ်ရေးလုပ်ငန်းတွေနဲ့ကုန်သွယ်ရေးလုပ်ငန်းတွေခရီးသွားလာရေးလုပ်ငန်းတွေကိုလုတ်ကင်နိုင်တာကြောင့်တိုးတက်လာတဲ့ဒေသတစ်ခုဖြစ်လာခဲ့တာလို့ဦးခန့်မော်ကဆိုပါတယ်။တပ်ဖြည့်ရေးစင်မာကကျွန်တော်တို့လုံးဝမရင်ရဘူး။အဲ့ဒီဒါမဲ့သွားမယ်။အဲ့ဒီအတွက်မူရင်းစွာတပ်ဖြည့်ရေးလုပ်ငန်းလုပ်ပြီးတဲ့နောက်မူရင်းစွာမဆက်ရတော့ဘူးမထုတ်လို့ရဘူးဆိုတော့လူထုဒုက္ခရတော့အစားထိုးတင်တာစိုက်ဆိုပြီးအဲ့လိုလုတ်ပစ်ခဲ့တယ်လေ။အဲ့ဒါနဲ့လူထုတွေကဝန်ဆာလဲဖုံးလွန်လာတယ်။အာစီးပွားရေးဝင်ကလည်းတော်တော်များများရတယ်လေ။မိုင်းလားဒေသမှာလူဦးရေ33000ကျော်ရှိပြီးမြမပြည်တွင်းကရွှေပြောင်းလူသားတွေတရုတ်နိုင်ငံကလာရောက်ရင်းနှီးမြှုပ်နှံထားတဲ့လုပ်ငန်းတွေသိရှိသလိုဟိုတယ်အခန်းပေါင်း1000ကျော်နဲ့အမဲမပြတ်စီကားနေတဲ့မြို့ဖြစ်ပါတယ်ကျွန်တော်အောင်သူပါခင်ဗျာ